ကျွန်တော်သာရုပ်ကလေးတစ်ယောက်ဖြစ်ခဲ့ရင်တော့ခင်ဗျားထားခဲ့တဲ့တောင်ကျိုးတစ်ခုမှာဒီအတိုင်းလဲကျနေရခဲ့ရုံပါပဲအခုတော့တက်ရှိလူသားတစ်ယောက်ဖြစ်တဲ့ကျွန်တော်မှာအသက်ရှူနေလျက်လဲမိုးကျက်ရတယောက်ထဲလဲရှင်တွေကွဲရထိန်းထားတဲ့ကြားကလည်းမျက်ရည်ဝဲရကျွန်တော်လေးနှလုံးသားမရှိတဲ့ရုပ်လေးသာဖြစ်ခဲ့လိုက်ပါတော့လားခင်ဗျားကိုမေ့လွယ်တဲ့ မတုံးလေးသာဖြစ်ခဲ့လိုက်ပါတော့လားကျွန်တော်ခံစားချက်တွေကိုကျွန်တော်မုံတိလာပါပြီတည့်ရွက်လေးလိုသာပေါ့ပေါ့ပါပါလွင့်ဝဲကြွေကြားလိုက်ချင်ပါတယ်ခင်ဗျားရဲ့အေးချမ်းမှုလေးကိုတနည်းတဖုံအနောက်ရှက်ပေးမိနေတော့နေရာလေးမှာကျွန်တော်မတည်မြဲလိုတော့ပါမနှက်ဖြန်ဆိုသူမဒီမြို့လေးကနေထွက်သွားတော့မှာ ကျွန်တော်နဲ့ပတ်သက်ခဲ့မှုတွေအမှတ်တရားတွေကိုလည်းသူမကျွန်တော်နဲ့အတူဒီမြို့လေးထဲမှာခြံထားရခဲ့တော့မှာကျွန်တော်ဘယ်လိုနေခဲ့ရမလဲကျွန်တော်ဘယ်လိုစိတ်နဲ့သူမမပါပဲရှင်တန်ဖို့ကြိုးစားရမလဲအခုလောလောဆယ်တော့ငိုချင်နေတာမျိုးလည်းမဟုတ်ပဲရှင်ထဲမှာဆူဆူနေနေမျက်ရည်ကျဖို့တောင်ခက်ခဲနေတဲ့အနေအထားမှာကျွန်တော်မွန်ကျက်လာပါတယ်မနှက်ဖြန်ဆို သူမသွားတော့မှာတခြားမျိုးလေးစီသူမအပေါ်ကောင်းတဲ့တခြားတယောက်စီကျွန်တော်နဲ့အဝေးဆုံးကဘာတစ်ခုစီကိုပေါ်ကလေးရေလို့ကျွန်တော်လှမ်းခေါ်ရင်သူမကြားမလားကျွန်တော်ဖုံးဆိုသူမပြန်ထူပါမလားနောက်ဆုံးတစ်ခေါက်ပါလို့အကြောင်းပြပြီးကျွန်တော်သူမစီပြေးသွားတွေ့လိုက်ရမလားမိုးရေရွာနေပြီလေ အခုလိုမိုးရသည်ဆိုတာသူမနဲ့ရင်းနှီးဖို့ကျွန်တော်စူးစမ်းခဲ့မှုတဲ့ကာလတွေဖြစ်တယ်မိုးရေရွာပြီးမိတွေပြတ်သွားရင်သူမကြောက်နေမလားလို့ဖုန်းတွေခေါ်စကားတွေပြောမှုတယ်မိုးရွာတဲ့ဆိုင်ကထွက်မှာမောင်းဖို့စူဘူးတယ်သူမရဲ့ရေစုံနေတဲ့စပင်းတွေကိုတိတ်တိတ်လေးရင်ခုန်နေရင်တုတ်ခဲ့ပေးမှုတယ်အခုလိုမိုးရသည်ဟာသူမနဲ့အပီးတိုင်ဝေးဖို့တယ်လား အများကြီးချစ်တယ်တော့လို့ပြောပြီးအဝေးမှာရန်နေခဲ့ဘူးတယ်နောက်ဘဝကြာရင်တော့အတူတူရှင်သန်ကြရအောင်လို့တတိကြောင်တဲ့စကားတွေပြောဘူးတယ်အားလုံးကကိုယ့်အဖြစ်တွေပါကွာလို့အခုမှပြောငိုလို့ရမလားတကယ်ကအားလုံးကျွန်တော်မှားခဲ့တာပါအကိုနဲ့ပတ်သက်ပြီးအများကြီးမျှော်လင့်ခဲ့ဘူးတယ်အကိုဓာတ်ပုံရိုက်ပေးနေတဲ့ပဲခက်မြန်မြန်ကလေးမလေးဖြစ်ဖို့ အကိုကိုယ်တိုင်လှုပ်ကြွေးတဲ့ဒင်းကြီးကိုတောက်ဖို့အကိုကြိုက်တဲ့ကြေအိုးစီချက်ကိုအတူတူစားဖို့ညီမလေးအများကြီးမျှော်လင့်ခဲ့ဘူးတာပါတဲ့လေသူမရဲ့မျှော်လင့်ချက်တွေကိုအခုတော့သူမစွန့်လွတ်သွားပြီထင်ပါတယ်ဘသူကိုမှလက်မထက်နဲ့လေကလေးကိုလည်းဘသူကိုမှလက်မထက်ဘူးလို့ကတိပေးတယ်ဆိုတော့အဲ့ဒါအကောင်းဆုံးရွေးချယ်မှုမဟုတ်ပါဘူးအကိုတဲ့ညီမလေးက တယောက်တည်းရက်တီဖို့မဖြစ်နိုင်တာသိတယ်မဟုတ်လားညီမလေးတယောက်ယောက်ကိုလက်ထပ်မှာပါတဲ့ကိုကိုလက်ထပ်မလာလို့ကျွန်တော်မမေးခဲ့ဘူးလေကျွန်တော်ပြောမထွက်ခဲ့ဘူးကျွန်တော်သူမကိုချစ်ပါတယ်ဒါပေမဲ့ကျွန်တော်သူမကိုဘဝတည်းခေါ်ဖို့ကြောင့်မဝင့်ရဲခဲ့ဘူးကျွန်တော်ဘာကိုတွေးကြောက်နေခဲ့တယ်လဲဆိုတာလဲသေချာမသိတော့ပါဘူးညီမလေးက လက်ထပ်ပြီးပြီနော်အကိုညီမလေးစီထပ်မဆက်သွယ်ပါနဲ့တော့ဆိုတဲ့စကားကိုလွန်ခဲ့တဲ့၃လလောက်ကသူမပြောခဲ့တာအေးပါကွာအကိုတောင်းပန်ပါတယ်လို့ပဲကျွန်တော်ပြန်ပြောနိုင်ခဲ့တယ်သူမအဲ့ဒီလောက်မြင်မြန်ဆန်ဆန်လက်ထပ်လိုက်မယ်လို့ကျွန်တော်မထင်ထားဘူးမဖြစ်နိုင်ဘူးဆိုပေမဲ့ကျွန်တော်ကိုစိတ်နာနာနဲ့အရွယ်တိုက်သွားတာများလားလို့တွေးမိလိုက်သေးတယ်ခက်တယ်နော် ကျွန်တော်ကသူမစိတ်တယ်ကျွန်တော်ရှိသေးတယ်လို့ထင်နေတော့မယ်မနှက်ပြန်ဆိုသူမဒီမျိုးလေးကနေထွက်သွားတော့မှာသူမရဲ့ပချိုင်လေးကိုမြင်ရဖို့ဘလောက်ကြာမလဲသူမရဲ့ရည်တန်လေးပြန်ကြားရဖို့ဘယ်နှကဘာကြာမလဲဒီမျိုးမှာညီမမပျော်ဘူးဒီမျိုးမှာညီမအတွက်အဆင်မပြေမှုတွေအများကြီးဖြစ်ခဲ့တာဒီမျိုးကလူတွေကိုရော
อาเชียนมองหน้าลูกเปียวแต่เด็กคลีมาลีมูมูเนี่ยจะนอนสีพงษ์สงูแต่เด็กชาติมาลีอะคุรอตุมาเปียวนี่มาบ้าดีมิวเลิกานี่อะปีอะไปทัดตัวเรามาลีตุมาเปียวนี่มาเฮาเด้จะนอนเว็บมาเปียวละกูรันเปียวเกเรแต่ยาเว้กูรันตุยเกเรดาดละอะสูชาโซ วิธีนารีมุ่งจะสู้เนี่ยบีแต่ชูมัวมันได้เพียงสู้ตัวมาดีมิวลีกันเนี่ยทั่วตัวเรามาฉันเองก็ไม่แม้นตีลีเนี่ยจะเจนดีกันหรือเปล่าจะโดนพี่ไล่เนี่ยก็มีสิบเป็นแม่แม่มาหกล้ามาลูกฉันเนี่ยลูกเดียวกูอดีตไล่มาขอรู้เราบุ เช่นนี้เรามาหกเจ้าเนาะที่เสียเช่นเนี่ยตะคุกุสุสารีชายนี่มีดาจะโน้ปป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 ป
ထွက်သွားမယ်ထွက်သွားသူအဖို့တော့ပတ်ဝန်းကျင်အသင့်မှာပျော်မွေးနိုင်ပေမဲ့ကြံနေခဲ့ရတဲ့သူကတော့တပေးကကွက်လက်လေးကိုငေးရင်းတဘဝလုံးဆက်ရှင်တန်ရပါတယ်အဲနာတတိယချင်းဟာပြောမထွက်တဲ့စကားစုတစုသာဖြစ်လာရပြီကိုပဲပိုင်တယ်လို့ထင်ခဲ့တယ်အဲ့ဒီလက်ဘဝလေးကိုလည်းတဘဝလုံးအတွက်ဆွလွတ်လိုက်ရပြန်ပါတယ်ဘယ်ဘက်ကလှဲ့တွေးတွေးကိုဘက်ကအရှုံးတွေကြီးပါပဲဖျားကန်းတွေကဖျားပုံတော်တစ်ခုဟာမင်းပေးခဲ့တဲ့ပထမဆုံးလက်ဆောင်ဖြစ်ပြီးကိုနဘေးကလက်ဟာမှုလေးဟာမင်းပေးခဲ့တဲ့နောက်ဆုံးလက်ဆောင်ဖြစ်မယ်အဲနာဖះရှခိုးပြီးတိုင်းကိုမျက်ရည်ဝဲရပါတယ်ကိုကြည်ကွဲရတာမင်းမသိပေမဲ့ဖះတော့သိမယ်ထင်ပါတယ်အကြောင်းတစ်ခုခုကြောင့်နာကြီးမိတဲ့အချိန်မျိုးမှာတော့ကိုဟာမင်းပေးထားတဲ့စာအုပ်တွေကိုလွှင့်မပြည့်ရနိုင်ခဲ့သူပါကိုကတုံးတဲ့လောက်မင်းကလဲလုံးနဲ့အင်နာမင်းကိုကြမစွန့်ပစ်နိုင်အောင်ရွေးချယ်ချီနှောင်ခဲ့ပြီးကိုကိုတော့အချိန်မရေးထားသွားဖို့မင်းစဉ်းစားခဲ့တယ်ဇက်လန်းလေးကအတော်လှပါတယ်မင်းကိုပျော်စေချင်တာနဲ့စခဲ့ပြီးမင်းပျော်ရွှင်ပါစေနဲ့ပဲအဆုံးသတ်ခဲ့တယ်ဝေးပြီးနောက်မင်းကပိုကြည့်ကောင်းတဲ့အမျိုးသမီးလေးတူဖြစ်လာတယ်နော်အရင်လိုထမင်းမစားပဲဝိတ်ဒီချနေသေးလားတပုံလှလှလေးတွေရိုက်ပေးတတ်တဲ့တယောက်ယောက်ရှိနေခဲ့ပြီလားမင်းအတီလို့တွေးထားတဲ့တစုံတယောက်များမွေးဖွားပြီလားဘာရီကိုများကိုစိုးရိမ်နေမိသေးတာလဲကိုကိုကိုတတိပေးပြီးခက်ဖြော့ဖြော့ပဲပြုံးမိပြန်တယ်မမြင်ရမကြားရတာထက်မင်းပရိုဖိုင်လေးမြင်နေရသေးတာကကိုအတွက်အသက်ဆက်ဆေးပါပဲကိုဖိတ်အင်ကောင်လေးကိုပဲကျန်ဖန်ကျေးဇူးတင်ပြီးပြန်တယ်ကိုကိုမချစ်တဲ့သူကိုချစ်နေမိတာရဲ့ပြန်မလာသူကိုစောင့်နေမိသူရဲ့ကအမိုက်မဲဆုံးပါပဲတဲ့အင်နာကိုဟာနေ့ရက်တိုင်းမှာမင်းကိုချစ်ရင်စောင့်နေမိသူပါကြံနေခဲ့ရသူဆိုတာနဘေးကလစ်ဟာမှုလေးကိုငေးရင်တဘဝလုံးဒီအတိုင်းပဲဆက်ရှင်သန်သွားရတာမျိုးလားအင်နာအစင်မပြေတဲ့နေ့တွေမှာဆိုခမ ्या ကိုပိုတတိရတယ်အဲ့ဒါကျွန်တော်ဝန်ခံချင်နေတဲ့အမှန်တရားတစ်ခုပဲစိတ်ညစ်တဲ့အခါစာရီရေးတယ်ကျွန်တော်စက်ကောင်ကိုစီဂရက်တောက်ခိုင်းတယ်အိတ်ဆေးတွေတောက်ခိုင်းတယ်တခါတလေဆိုရှစ်လွာကနေခုံချခိုင်းတယ်အဲ့လိုအချိန်တွေဆိုစိတ်ထွက်ပေါက်ဟာတက်သေးဖို့အပြင်တခြားဟာလည်းမတွေးတတ်တော့ဘူးကျွန်တော်တေလောက်အောင်မုန်းကျက်နေတဲ့နေ့တွေမှာဆို
ခမညာအတန်ကိုနှလုံးသားတွေကပြင်းပြင်းပြပြလိုအပ်နေခဲ့တယ်ဂျေဇုပြုပြီးကျွန်တော်ကိုချော့မော့ပါဂျေဇုပြုပြီးကျွန်တော်ကိုနှစ်သိပ်ပါဂျေဇုပြုပြီးကျွန်တော်ကိုခေါ်ပါကျွန်တော်ဟာခမညာကပါတွေကိုဘယ်တော့မှမဝင်ရောက်နိုင်ခဲ့တဲ့ဆုံးပဲလှပါတယ်မော့ဆန်တယ် ပေးရီကိုဘလို့ပြူစားနိုင်လဲပဲခမရအနာရောက်ဖို့တော့အမြဲအချင်းနှီးပါပဲကျွန်တော်អော်တယ်ခမရမကြဘူးကျွန်တော်ငိုတယ်ခမရမသိဘူးခမရကျွန်တော်ကိုနည်းနည်းမှနားမလည်ခဲ့ဘူးနော်ခမရကျွန်တော်ကိုချစ်တယ်ဆိုကျွန်တော်နဲ့အတူဘဝကိုဖြတ်တန်းခြင်းစိတ်နည်းနည်းလေးတော့မရှိခဲ့ဘူးလား မရေရတဲ့နောက်ဘဝဆိုတာတွေအတွက်နဲ့ခမရကအခုဘဝကိုမြုပ်နှံပစ်လိုက်ရတာပြောရဲ့လားကျွန်တော်ကတော့ဘယ်ဘဝမှာပဲခမရကိုပြန်တွေ့တွေ့တခုပဲမေးချင်တာကျွန်တော်ကိုတတိမရခဲ့ဘူးလားတကယ်ကျွန်တော်ကိုတတိမရဘူးလားနည်းနည်းလေးမှမလွမ်းဘူးလားခမရယာအခုနေ ဘယ်ရောက်နေတာလဲလို့မေးရင်ခမရမရှိတဲ့ကဘာလေးလို့ဖြေပြအောင်မှာဟုတ်တယ်ကျွန်တော်ဟာခမရရှိတဲ့ကဘာကိုဘယ်တော့မှမဝင်ရောက်နိုင်ခဲ့တဲ့ဆုံးတကောင်ပါပဲခမရသာကျွန်တော်ကိုနည်းနည်းလောက်ချစ်ခဲ့ရင်ဘယ်ရောက်ရောက်ဆိုတဲ့ကြောက်သေးကိုကျွန်တော်ခုံချမိမယ်မထင်ဘူး ကျွန်တော်ကြားဘူးတယ်ဆိုရမယ့်သူမရှိတော့တဲ့အခါသူ့အလိုလိုလိမ်မာသွားမှာဆိုတဲ့စကားအတိုင်းပဲပေါ့ခမရကျွန်တော်အနာမရှိတော့တဲ့အခါကျွန်တော်ခမရသဘောမကျတဲ့တငယ်ချင်းတွေနဲ့လည်းသွားမတောက်ဖြစ်တော့ဘူးခမရမကြိုက်တဲ့လူမျိုးကြားအမျိုးသမီးလေးတယောက်နဲ့လည်းလက်မထပ်ဖြစ်ခဲ့ဘူးကျွန်တော်လိမ်မာခဲ့ပါတယ်ကျွန်တော်အားကုန်သုံးပြီး ခမရစီကပြေးထွက်ခဲ့တယ်ဖြစ်နိုင်ရင်ခမရကိုမုန်းကျင်တယ်ခမရကိုတတိမရကျင်တော့ဘူးဖြစ်နိုင်ရင်လေခမရစီကအမှန်တကယ်လွတ်မြောက်ချင်ပါတယ်အခုလိုသူ့အလိုလိုလွမ်းနေမိတဲ့ကာလရှည်တွေမှာကျွန်တော်တကယ်ပင်ပန်းနေပါပြီ မဝင်နိုင်တဲ့အယုတ်ကလေးကလည်းတလိုက်တာမလျှောက်ဖြစ်ခဲ့တဲ့လမ်းလေးကလည်းပိုအေးချမ်းနေတယ်လို့ပဲငငယ်ကလေးကဘသူစီကဘာကိုမှမတောင်းဘူးလို့ခတ်မှမှတွေးထားတဲ့ကလေးတယောက်ပါအလိုက်တတိမပေးလာတဲ့ပေအရာကိုမှမျှော်လင့်မနေခဲ့ဘူးပါဘူးဒါပေမဲ့လေလေတခါတလေ တယောက်ယောက်ကိုမြင်ရင်အားငယ်မိရဲ့လွတ်သွားတဲ့ယထာတွေကိုလည်းနှမျောမိရဲ့ငငယ်ကစော့ခဲ့ဘူးတဲ့ကုစားနီးအချို့တွေကကျွန်တော်အိမ်မက်လေးလဲပျောက်ဆုံးလွင့်ပြဲခဲ့ရဲ့မတောင်းဆိုတတ်ပေမဲ့လိုချင်စန္ဒာတွေကိုလွန်အောင်ဝတ်တက်ခဲ့တဲ့အဲ့ဒီအယူလေးဟာမကြာမကြာလဲနောင်တရရနေတက်ခဲ့တဲ့ တယောက်ယောက်ကိုရှင်နေထည့်ထားပြီးတော့မှနောက်တယောက်ကိုထတ်ချစ်ဖို့မဖြစ်နိုင်တော့ဘူးအဲနာမင်းကိုယုံပါလို့မပြောချင်ပေမဲ့ကိုမညာခင်မန်းတော့သိစေချင်တယ်တတိယတာထက်ပိုတဲ့အနေအထားမှာတတိယနေတယ်ဆိုတာလေးပြောဖို့တောင်ကိုတို့ကခက်ခဲလွန်းရဲ့မဟုတ်လားမင်းထင်နေသလို အစဉ်ပြေပြောရွှင်နေတာတော့လေမဟုတ်ပါဘူးတကယ်ကအနာပြမှရလာမယ့်ဂယုဆိုင်မှုမျိုးကိုမလိုချင်တော့တာတခုခုဆိုမင်းစီဖုံးမခေါ်ဖြစ်တော့ဘူးတခုခုဆိုဘသူကိုမှပြေးမတိုင်ပင်ဖြစ်တော့ဘူးတခြားတယောက်အပေါ်ယုံကြည်မျှော်လင့်ခြင်းတွေတိတ်မထားဖြစ်တော့ဘူးဆိုပါတော့လေကိုတန်ရာလေးအตาဝက်ပြီး နေတက်ထိုင်တက်လာတယ်လို့ပဲထားပါတော့ကိုအင်အားလေးနဲ့စိမ့်လန်းပြီး
ก็ขันนายยืนได้ไปต้องเปลี่ยนแต่ปีปีรอหน้าจริงส่งเฉียงจะโชว์มาอาล่าส่งเปลี่ยนหนีแต่ผู้ลู่จางเลยก็ติงอยู่แค่ปีบาปีเป้ยเช่นมาเป็นลิ้นลิ้นบ่อดีกากาจะน้อเจริญพี่เหนือผู้เป็นลู่ราบ้าเชียงกงฮามูยันจวารันมิวเป้มูจะข้ามมาไม่ยอดได้เด็กขมยาสีเดียอันยามิวเลือดมิวโก้ตัดที่ยาเลย จะน้องอปอมาพิวมันลูยูเกะบูเร่ขมยามยัดจารีกูยอปอขณะนี้เอ็งแม่มาเคเร่มีอะไรนี่เด็ดเต็มเลยจีดันลุ่นลุ่นลีกาจะเช็ดจะเช็ดเป็ดถึงทะลุจีเลนเอ็งมีวันรุ่นนักกามาดีที่อจีรุ่ยอัตตาเดมแม่นี่ทะลุใส่ตาเดสั้นยี่ตะคุกา จอยู่เรื่อยที่เสวยไหลซามิงกูกูมองนี่ดีละเฉยอะคุโรดาไม่รู้จะเข้าใจจับบุษย์ยังขมยาลกูด้วยวิจีมองนี่เลยอันยูดาลีฮะจะนอพิชิตพิชิตมา